တင်ပါအတွက်ကစားတဲ့ခါမျိုးမှာအလေးကိုပင့်ကင်လာအစုံနေထိုင်ချတာတင်ပါကိုထိရောက်ဖို့အားနည်းစေပါတယ်နောက်တစ်ခုကတင်ပါကိုနောက်ကိုပေါက်ပြီးရှေ့ကိုကန့်ချတာခါကိုပဲထိရောက်စေပါတယ်စမစကကိုတင်ပါတဲ့ကစားရမယ်ဆိုရင်အခုလိုလိုက်ကစားပေးပါညာပကုန်းကြေးရနေပြောညာဘက်ကခြေတပြားဘက်ကခြေတပြားချင်းလေးတွေဖေးဖို့ကျွန်တော်တို့တွေတိတိသာသာလေး35လေးကလည်းပေးမယ်အလေးလေးကိုကျွန်တော်ထောင်ပြီးတော့ဂိုင်းထားမယ်ပေါ့နော်အဲ့ဒါပြီးတင်ပါလေးနောက်ကိုရံရံလေးပေါက်လိုက်မယ်အဲနောက်တစ်ခုတတိထားမှာကဒီမီးသီးနဲ့ရင်ညွှန်ဆွဲပြီးတော့ချုပ်ထားတဲ့ပုံစံမျိုးခေါင်းမော့မလာခြင်းပေါ့နော်ခေါင်းမော့လာရင်ကျွန်တော်တို့ခါးရည်နာတတ်ပါတယ်ပြီးဆိုကျွန်တော်ဖြည်းဖြည်းချင်းထိမ့်ပြီးတော့စင်းချမယ်ပြီးဆိုဖြည်းဖြည်းချင်းပဲကျွန်တော်တင်ပါညရာလေးနဲ့ပေါက်တတ်မယ်ဒီချိန်မှာဒုကိုအဆုံးထိမဆက်လို့နည်းနည်းလေးခြံပြီးတော့လည်းမကိုးပါဘူးဆက်တဲ့အောင်ဒီကျွန်တော်ဆက်ထုတ်ပါမယ်ဒါမှတင်ပါတိမှာဖြစ်ပါတယ်